မြေကြီးကမြေကြီးမထီးဘူးမြေကြီးမနေရဘူးမြေကြီးရဲ့နေပဲတော့တယ်လားကျွန်တော်ကြာမြေကြီးရဲ့နေချင်းရိုက်ထားတာနဲ့အခုအခေတ်အနေထားရင်ပြောင်းလဲစရာတော့ဘာမှမရှိပါဘူးမရှိနိုင်ဘူးထင်တယ်အဲ့ဒါတော့ပေကားပါကိုကြာမှာပဲအထက်ကြီးအောင်ပါဒီမှာလေးရှိလာလာပြီးတော့ तू ကအပြင်ကိုခေါ်ခေါ်ထုတ်တဲ့နှစ်ယောက်အပြိုကြီးနှစ်ယောက်သူနဲ့စူးစူးဆန်နဲ့အဲအင်းသူလေးညာလေးရှင်တော့ဖြစ်မယ်လို့ထင်တယ်နော်တကယ်လဲရန်ချစ်ဖို့ကောင်းနေချစ်ဖို့ချစ်စရာကိုကိုညမမျိုးကိုညှောလာမှာပေါ့မင်္ဂလာပါဒီကားကတော့ကျွန်တော်ကညီမလေးညာလေးရှင်ကိုရမ်းချစ်တဲ့အင်းသားကိုလေးပါမို့အနေရတိုးဆောင်တာပေါ့ခရိတ်ကဒီထဲမှာညာလေးရဲ့တငယ်ချင်းအင်းသူလေးပေါ့နော်စိတ်ဓာတ်လေးနဲ့ပေါင်းတိုးဆောင်တာပါရှင်ဒီနေ့မှာတော့တို့တော်တော်လေးကြာကြာနေခဲ့ရနော်လာချီပါပဲဒီကေကရေပေါ်ရင်လေးဒီနေ့နေ့မနေ့မိုးလင်းရနေမိုးချုပ်ကြီးလာရင်ရေပေါ်မှာကြီးပဲနောက်ကို့အဖွဲသားတွေကြီးပဲမြင်တာတော့ကြည်ထဲမှာအဲ့လောက်ကြီးကြကြတခါမှမနေဘူးအဲ့ဒါတော့အမှတ်တရပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်တမိတ်ကောင်ပါရှိလေပြောလိုက်ဟုတ်တယ်အဲ့လိုပဲရေပေါ်မှာအတိတ်ကအမှတ်တရပဲလေနော်ဟိုပုံမှန်ရိုက်နေကြရေပေါ်မှာရိုက်တာမျိုးပြီးတော့လေနဲ့သွားလာနေတဲ့အမှတ်တရရေဆိုတာဒါပြန်မရနိုင်တဲ့အမှတ်တရပဲလေဒီကွာမြေကြီးမထီဘူးမြေကြီးမနေရဘူးမြေကြီးရဲ့နေနေပဲသွားတယ်လားကျွန်တော်ကြမြေကြီးရဲ့နေနေတယ်အဲရိုက်ထားတာနဲ့အခုအခေတ်အနေထားရင်ပြောင်းလဲစရာတော့ဘာမှမရှိပါဘူးမရှိနိုင်ဘူးထင်တယ်အဲ့တော့ပေကားပါကိုကြာမှာပဲအထက်ကြီးအောင်ပါမပြောင်းလဲဖို့များပါလေအဲ့ဒီဖြစ်နေပါပါဒါတော့သူလည်းပြောရတယ်ပြောဟုတ်ပြောငါကပြောဟုတ်ပြောငါစူးစမ်းပြောတာအေးစူးစမ်းမပြောအင်းစကားတော့တင်ရတယ်ဆိုတာဇာညုံနဲ့ပါတဲ့အင်းစကားတွေကိုဟိုအတိအကျပြောရတယ်နောက်တစ်ခုကအဲ့ဒီကပြောတဲ့အင်းစကားတွေကိုအဲ့မှာလေးဆက်လီမောင်းတဲ့အင်းသားတွေရှိတယ်နောက်ယွာတွေကယွာရဲမှာအိမ်ကြီးရှိတယ်အဲ့အိမ်ကြီးကလူတွေနဲ့စကားသွားပြောရင်းနဲ့အင်းစကားတွေဒီလိုစကားပြောတယ်ဇာညုံနဲ့အတိုင်းပြောကြည့်တယ်သူတို့ပြောတဲ့လေသံကိုလိုက်ပြီးတော့ကိုနားထောင်ကြည့်တယ်အဲအနည်းစားဆုံးဖြစ်အောင်တော့စူးစမ်းကြည့်တယ်သူတို့ညမာတွေကိုပို့ဖို့မပြောနဲ့စိတ်စိတ်ကြည့်ရင်တော့လိုက်ပြဿနာရှာလို့သူ့နောက်ဘူးမှမကရဲရဘူးဘာဖြစ်လို့လဲတို့ဖာတုံးနေတာနေအိမ်တော်ကြီးနဲ့ပတ်သက်ပြီးအားလုံးစီစဉ်ခဲ့ပြီးဖြစ်နေတယ်လူကြီးရဲ့ကတိရှိခဲ့တာနဲ့ပဲလူငယ်တွေကလိုက်နိုင်ရမယ်ဆိုရင်ဒေသတွေခက်ကအိမ်တော်ကြီးပုံစံမျိုးတွေကကြံခဲ့ပါလိမ့်မယ်ကျွန်တော်တို့တကယ်ချစ်မိသွားတယ်ဆိုရင်တော့ရှေ့ဆက်တိုးကြည့်ချင်တယ်ဗျာ။အင်းထဲမှာကြီးပြီးတော့အင်းထဲမှာငွေအင်းထဲမှာကြီးလာဘုံတော့နည်းနည်းတော့အခက်ခဲတော့ရှိတာပဲ။ဟိုဘလုံးမတော့အင်းသားဆစ်ဆစ်ခေါ်ရရင်တော့တမျိုးပေါ့လေနော်။သူကလှုပ်ယူရတဲ့အာဖြစ်တဲ့တော့အနည်းစားဆုံးတော့ကိုရီးယားကြိုးစားထားတယ်။နောက်အဲသမီးစာပြီးဘလားစာပြီးဘလား။နောက်ဆုံးအဲ့လိုလေးရှိတယ်။အဲ့ဒါလေးတော့ဘလားဆိုတဲ့ဟာလေးပြီအောင်တော့အဲ့ကိုပြောကြည့်တော့အမဟုတ်အဲ့လိုမပြောဘူးဗလားငါတို့တင်ပေးတာအဲ့ဒါကြီးတော့ဟိုတကြလိုက်မှတ်ပြီးတော့ပြောတာပေါ့အပုပ်ပပလေးပါပဲအတိတ်ကတော့ဂရိတို့ကအများကြီးအဲ့လိုမျိုး IT နေလို့ဆရာမလို့ဘောနပုပ်ပပအင်တူလေးပဲအဲ့လိုပေါက်ဆက်ပေါက်ဆက်ပြီးနေစကားပြောတာလေးရှိတယ်အတိတ်ကတော့ဂရိတို့ကအဖေဖြစ်တာကလေးလော်တာတွေအဲ့ကလေးရည်ပြီးမှသွားလာနေရတယ်ဘောနအားလေးပဲခက်ခဲနေအမတရတွေပေါ့နော်အများကြီးဖြစ်တာပါမှတော့ညီမလေးရှိလာလာပြီးတော့သူကအပြင်ကိုခေါ်ခေါ်ထုတ်တဲ့နှစ်ယောက်အပြိုကြီးနှစ်ယောက်သူနဲ့စူးစူးဆန်တဲ့အဲဘာလို့ပါဘာလို့ပါဒါတငယ်ချင်းနေဆိုပေါ့နော်လလခေါ်တဲ့အခုတည်းကမောင်းမောင်းထုတ်တယ်ပေါ့နော်အဲ့ဒါကပြန်ပြောတဲ့အဲ့လိုမျိုးစိတ်လေးတွေရှိရမှာကျွန်တော်အဲ့လိုမျိုးရှိပါဘူးအဆုံစင်းကအဲ့လိုမျိုးအရင်ကြီးတော့ညာကိနေပဲမကိနေများအင်းသူလေးညာလေးရှင်တော့ဖြစ်မယ်လို့ထင်တယ်နော်တကယ်လည်းအရင်ချစ်ဖို့ကောင်းတယ်ချစ်ဖို့ချစ်စရာပါကိုညမမျိုးကိုညှောတော့လည်းမဟုတ်ပါဘူးကိုတိုင်းမြင်ကြည့်လိုက်ကိုဒီလိုမျိုးချစ်စရာကောင်းတယ်ဆိုတာလေခွေးတို့ကလာပြောနေတာပဲရှိမှာပေါ့တကယ်ကြည့်ကြည့်လိုက်ရင်လေမျိုးအရင်ချစ်ဖို့ကျွန်တော်မှာပါဘာလို့ဆိုကျွန်တော်နိုင်ငံရဲ့ဟိုကျွန်တော်ရောက်ခဲ့တဲ့ကျွန်တော်ညီမနိုင်ငံမှာအလှပတွေအများကြီးရှိတယ်လေလူတည်သေးတာရောနော်လူမတည်သေးတာရောအများကြီးရှိတယ်အဲ့ဒီထဲမှာမှဒါအင်းလေးဒေသဆိုတော်တော်များလည်းရောက်ခဲ့တဲ့လူများကြပါတယ်အင်းလေးဒေသရဲ့အလှပတွေအဓိကအလှပတွေရဲ့ဗုဇာကားတွေကအဲမောင်နှမချစ်ချင်းမြတ်တာတွေရဲ့နောက်အဲချစ်သူအဖြစ်ချစ်ချင်းမြတ်တာတွေရဲ့အဲ့ဒါတွေကိုပေါ်ညွှန်းထားတဲ့ကားဖြစ်တဲ့ကြောင့်အဲပရိသတ်စိတ်ကြိုက်ဖြစ်မဲ့ကားတစ်ခုလို့ပြောလို့ရတယ်။နောက်ဝါရီပါသေးရနော်။ဟိုအင်းဒေတာရဲ့တိုက်တီး။တိုက်တီးအကတွေပါလေ။ဟုတ်ကဲ့အင်းလေးယူရအကတွေပါလေ။တိုက်တီးတွေပါမယ်။ဟုတ်ကဲ့အဲ့ဒါတွေပါမယ်။နောက်အင်းလေးဒေတာရဲ့ခန်းကြီးကြီးစိုက်ခင်းတွေ။ဟုတ်တယ်။ကြုံမျောတွေ။ရမ်းလာတဲ့ဟာတွေ။ပြီးတော့လေလုံးလေးချောင်းနေလို့ရတယ်။